Hello မေမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေသင်္ကန်း channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မေသင်္ကန်း channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစံစာနေဘိုးရဲ့22ရက်စနေနေ့2020မှာ30ရက်စနေနေ့2020ထိတပတ်စာတဲတော်ဘေဒီဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးစံစာနေဘိုးရဲ့ဟောစံကြီးကိုနာမစင်ခင်မိမာကျွန်တော်တို့ရဲ့မေသင်္ကန်း channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးတစ်ချက်လောက်တော့နှိပ်ပေးသွားကြပါဗီနာကခါလုံးလေးကိုလည်းတစ်ချက်လောက်တော့တီးပေးသွားကြပါလို့လေးစားစွာပန်ကြလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မေသင်္ကန်း channel ကနေဗီဒီယိုဟောင်းရမြကိုအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ကျေးဇူးပြုပြီးတော့ like and share လေးလည်းလုပ်ပေးကြပါလို့လေးစားစွာပန်ကြလိုက်ပါတယ်ခင်ဗျာအားလုံးသောခွန်ရသားမီပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆရာကြီးစံစာနေဝရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါဦးခင်ဗျာအခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပေးသွားကြပါဦးခင်ဗျာတနင်္လာသားသမီးများအတွက်ဖြစ်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2022ခုနှစ်ဒီဇင်ဘာ22ရက်နေ့ကနေ31ရက်နေ့တော်တွင်ငွေကြေးလုပ်ငန်းဘဝကံနေထားပိုင်းတွေမှာထူးခြားစွာကောင်းခြင်းအလိုပြည့်ခြင်းအခက်အခဲကြားကဖြတ်သန်း၍ဘဝတန်လန်းပွင့်သောအနေထားနဲ့ကောင်းသောအနေထားကိုရရှိမယ်မိကောင်းဆွေကောင်းထောက်ကူရမယ်အလှူမင်္ဂလာကိစ္စတွေပံဝင်ပတ်သက်ရမယ်ကောင်းသောမင်္ဂလာကိစ္စများနဲ့ဆက်နွယ်သောကိစ္စတွေကြုံလိမ့်မယ်ပြိုရသူတွေစမ်းပွင့်မယ်လူချစ်လူခင်ပေါ်များမယ်ပဝင်းကျင်နဲ့ဆက်ဆက်လုပ်တဲ့လူတွေလည်းကောင်းသောကျိုးဆက်နဲ့တိုးတက်မှုတွေကိုရရှိမယ်22ရက်နေ့အလွန်ကောင်းတဲ့စိတ်ချမ်းသာစရာလေးတွေရှိတယ်23ရက်နေ့မှာပစ္စည်းပြောက်တတ်တယ်မတော်တဆထိခိုက်မှုတွေကြီးဆက်ရမယ်တောင်ရက်ကိုတည်သွားစေအနည်းဖြစ်တတ်တယ်နေ7နိုင်နဲ့တနိုင်ခွဲတွေ့အသွာလာနေတိုင်းထူးပြုတ်ကြီးဆက်ရမယ်24ရက်နေ့မှာငွေကြေးကလက်လာပကံထူကောင်းပြီးတော့တိုးတက်မယ်25ရက်နေ့မှာရံများမယ်မတော်တဆထိခိုက်တတ်တယ်အတိုက်ခံများနဲ့ထိတဲ့တွေ့တတ်တယ်မှန်နာနဲ့လက်တွေ့ကွာဟာမယ်မြောက်ရကုန်တည်သွားစေအနေဖြစ်တတ်တယ်မနေ့7နိုင်ခွဲနဲ့7နိုင်ကြာသွာလာကြီးဆက်ရမယ်26ရက်နေ့ကတော့အရေးပါတဲ့ပြောင်းလဲနဲ့တိုးတက်မှုရှိမယ်ရှင်မန်းချက်သစ်တရားမြင်မယ်မိကောင်းဆွေကောင်းထောက်ကူရမယ်အဲ့ဒီနေ့မှာပိုက်ဆံကြွေစီတစီကိုအမွေးနာသာပြန်ပြီးလူနဲ့ဆောက်မှာဒနာသီတိညက်ကစမ်းပွင့်တဲ့နေ့စမ်းရှင်တဲ့နေ့29ရက်နေ့မှာရပိုင်ခွင့်နေလက်ဝယ်ပြန်ရမယ်အခက်အခဲတွေပြေလျောင်ဖြစ်ရှင်နိုင်မယ်28 29အထူးကောင်းတဲ့ကံကြမ္မာတွေရှိ30ရက်နေ့မှာလူလိန်လူကောက်တွေ့တဲ့သတိထား31ရက်နေ့မှာပျော်ရွှင်ချမ်းမြေ့ခြင်းစေရေးချမ်းခြင်းအရာရာဆင်ပြေခြင်းနဲ့ကောင်းသောနိမိတ်တွေကလုံးလွှမ်းမိုးဖြစ်ပေါ်နေသောအနေထားနဲ့ကံကောင်းခြင်းတွေဖြစ်တည်နေတာကိုတွေ့ရှိနိုင်ပါတယ်။တနင်္လာနေ့သောကြံနေ့ငါနေ့မွေးသူတွေကောင်းကျိုးပေးတဲ့ဇာသာပတိစနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်တတ်တယ်။638ခန်းနိုင်နေကြိုးပေးပါတယ်။အပြာရောင်ပန်းရောင်နေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စလေးတွေဆောင်ရွက်ရင်အဆင်ပြေပါမယ်။ဒီဇင်ဘာ25 29 28 30ရက်နေ့တွေမှာခေါင်းဆေးခေါင်းရွှေပြုရင်ကောင်းခြင်းမင်္ဂလာနဲ့ကျင့်စီတိုးခြင်းတို့ကိုရရှိပါမယ်။တပြေညုံကိုအမွေးနတ်သာပြန်ပြီးဖျားကတ်ခြင်းသမုံအမြင့်တင်ခြင်းပြုပါ။ထူးခြားစွာကောင်းခြင်းကံများပေါ်ထွန်းပါလိမ့်မယ်။ယေရှုတင်ပါ့။အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများတို့ဟောစံကြီးပဲဖြစ်ပါလေခင်ဗျာ။ဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာ။အင်္ဂါသားမိများတို့ဖြစ်ပါလေ။အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2022ခုနှစ်ဒီဇင်ဘာလ22ရက်နေ့ကနေ31ရက်နေ့အတော်တွင်အပြိုင်ဆိုင်အားလုံးကိုကြော်လွှားလိုက်မယ်ပညာအတတ်နဲ့ပတ်သက်တာအကျိုးပေးလိုက်မယ်ကိုယ်ကိစ္စတွေသူတစ်ပါးကိစ္စတွေကိုဦးစားပေးပြီးလုပ်ရမယ်လုပ်သမျှထင်ရှားမယ်လူသည်ထင်ရှားဖြစ်မယ်အကျိုးများမယ်အောင်မြင်မယ်ကံမြင့်မယ်ငွေကြေးလုပ်ငန်းဘဝအခြေအနေကအနေထားကောင်းစွာတိုးတက်ခြင်းနဲ့အောင်မြင်ခြင်းတို့ကိုရမယ်။ကိုယ်ပိုင်ဆုံးဖြတ်ခြင်းနဲ့လုံခြုံခြင်းရဲ့နှစ်သာရရမယ်။အခက်အခဲကြားမှတိုးတက်မှုကိုရရှိမယ်။ချက်ချင်းဆုံးဖြတ်ပြီးဥတည်ချက်ပြောင်းပြီးလုံခြုံခြင်းတွေကနေကောင်းသောတက်လန်းပေါ်လာမယ်။ငွေတော့အဖတ်မတင်ဘူးအကုန်ချများတတ်ပါတယ်။22ရက်နေ့မှာကိုယ်ကိစ္စမှုပဲအလုတ်များစွာနဲ့လုံခြုံနေရမယ်။
နှစ်သုံးရက်နေ့အထူးသတိထားရန်တိုက်ခံလေးတွေရှိတတ်တယ်ပြဿနာတွေနဲ့ထိတိုက်တွေ့မယ်တောင်ရက်ကဥတီသွားစဉ်အနေနဲ့ရှိတတ်တယ်နေ့ဆက်ရနိုင်တဲ့တနင်္ဂနွေကြသတိထားမယ်နှစ်ဆက်လေးရက်နေ့မှာတော့မိကောင်းဆွေကောင်းတောက်ကူရခြင်းအစဉ်ပြေခြင်းကံကောင်းခြင်းတွေရှိမယ်နှစ်ဆက်ငါးရက်နေ့ခရစ်မတ်နေ့စိတ်ချမ်းသာစရာလည်းရှိပါတယ်ဒါပေမဲ့ မတော်တဆအထိကဲမှုလေးလေသတိထားမယ်အပြောမလို့မို့ရေးကြည့်တယ်မြောက်ရောက်ကုန်တီသွားစရာနေရှိတတ်တယ်မနေ့စေနိုင်ခွဲနဲ့စရနိုင်ကြညစေနိုင်ခွဲနဲ့စရနိုင်ကြဒီမှာသတိထားပါပဲ26ရက်နေ့ကတော့အစဉ်ပြေတဲ့နေ့အဲ့ဒီနေ့မှာဒနာသိတိနဲ့ကဆန်းရှင်နေနေအဲ့ဒီနေ့မှာငွေဆက်ကိုသုံးရွယ်အမွေးနဲ့သာပြန်ပြီးတော့ စနေတကြတိမ်းဆဲလိုက်ပါလက်ပွင့်လာနိုင်မယ်ထူးခြားစွာကံကောင်းလာနိုင်မယ်28ရက်နေ့ရန်နဲ့ရှင်ပြီးလောရမယ်ပြဿနာရှိတဲ့အတိုင်းခံပြတဲ့မှန်တာနဲ့လက်တွေ့ကွာမယ်29ရက်နေ့မှာမထင်မှတ်ပဲဆော်ရဲလိုက်တဲ့ကိစ္စတွေကထူးထူးခြားခြားအောင်မြင်သွားမယ်29ရက်နေ့မှာရပိုင်ခွင့်နေပြန်ရမယ်ခက်ခဲလုံးကျော်လွှားနိုင်မယ်30 ဒီတပတ်တာကာလအတွင်းတနင်္လာသောကြာစနေမွေးသူတွေကြောင့်ဂျိုးပေးတယ်တနင်္ဂနွေဘုတ်ထူးမွေးသူတွေကြောင့်စိန်နောက်ရှက်ရှိမယ်တလေးကိုကနန်ဂျိုးပေးပါတယ်အညိုရောင်ပြရောင်မိကိုရောင်သုံးပြီးအလိုရှိရကိစ္စများဆောင်ရွက်ပါဒီဇင်ဘာ25 26သုံးဆယ်ရက်နေ့တွေမှာကောင်းစေးကောင်းလျှော့ပြည့်ကျက်တည်ရှိတဲ့ပြရတ်ကောင်းတဲ့ယောဂကင်းတဲ့လက်ပွင့်တယ် ကောင်းကျင်းကံနဲ့တိုးတက်ခြင်းများရဖို့အတွက်ကိုနေနိဗ္ဗာန်မှာရှိတဲ့ဖုံးတော်ကြီးကြောင့်မှာဆံလူဒါနပြုပေးလိုက်ပါကျေးဇူးတင်ပါတယ်ခုတစ်ခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာရိမြတ်အတွက်ဟောဆံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြအောင်ပါခင်ဗျာဗုဒ္ဓနဲ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်နှစ်ဒီဇင်ဘာလ22ရက်နေ့အတောတွင်းမှာ မှန်တယ်လက်တွေ့ကွာတယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်ပစ္စည်းတွေအပျက်စီးများတတ်တယ်ငွေစုဆောင်းရန်ခက်ခဲတတ်တယ်အတိုက်ခံများပြီးတော့ရန်နဲ့ကြုံပြီးမှအလိုရှိရလေးတွေအောင်မြင်အောင်ဆောင်ရွက်နိုင်တဲ့နေထားရှိမယ်စီမံဆောင်ရွက်လို့မရဘူးပေါ်လာတဲ့ခြေတွေကိုအဆုံးချရမယ်27ရက်နေ့မှာရန်များမယ်တိုက်ခတ်များမယ်လူရှိရောက်သူခီးသွားခြင်းမပြုပါနဲ့အနည်းဖြစ်တတ်တယ် 23ရက်နေ့မှာအခက်အခဲကြော်ပြီးတော့တိုးတက်တဲ့ကံရှိတယ်ဒါပေမဲ့တောင်ရက်ကုန်တီသွားစရာနေဖြစ်တတ်တာဂိူးဆက်ရမယ်နေ့ဆက်ရနိုင်တဲ့တနင်္ဂနွေကြာအသွာလာထူးဂိူးဆက်ရမယ်26ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်လဲရရှိပြီးစီးပွားကံဥစ္စာကံတိုးတက်တဲ့ကံပေါ်မယ်25ရက်နေ့ခရစ်မတ်နေ့အိန္ဒိယအရာရာစင်ပြေခြင်းကံကောင်းခြင်းအခက်အခဲအလုံးကိုကျော်နွားပြီးတော့လိုရာပြည့်စုံအောင်ဆောင်ရွ
Tapi mai, miao ya kau di tuan si ane si dah kiu saya mai. Ni senang gue ni senang aja kiu saya mai ane. Nasai caw ya ni, lapun je, kampun je, lobi je ni si de. Ari ni mah, tenar tadi ni kah sanction ni. Pasal jua je tu si, mungkin ada pepian bi, luna sambi, lala bah kesat sambi pa. Nasak konya ni mah, sahaja ada lebian lebian tadi ta, aluaya dugu giri mabine, amakan je mabine, pada nali di si la dade. Nasak si, nasak kau tuze, atu kau ni je tuye, macam apa aku turu caca kau kau. Tuze dia ni mah, longa kau ni dipilih je biro, anak ada tu kute sahaja ni me. Atai kau ni di jari, pada biro, ngaji kesal longa kesal ni biasa ame. Jaga beri ni, sahaja ni. Seni ini mesti di kongjau berbido. Ingat ni bodoh ni mesti macam sebeban dua beban siapa? Koko, segala ni jauh ni ni yang cetu yang banyak logo sambil Rusia kesal logai mah. Di zaman nasanya, nasaku nasasi tuze ni mah. Kongsi kongsi objek siapa? Jadi tuje kan kongjau ni bawa tuje cina kujam. Anjang so kemo tu, iman si ni de. Plastic kue bu ahau ni sumpah lepa.
ကျေးဇူးတင်ပါတယ်အခုတခါနားဆင်ရမှာကတော့ကြာသာပတေးနေ့ဘွေသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ဒီဇင်ဘာနှစ်ဆယ်နှစ်ရနေ့နေ့သုံးဆယ်တရနေ့တော်တွင်မှာအပြောင်းလဲတဲ့ခီးကိစ္စတွေစီစဉ်ဆောင်ရွက်ဆင်ပြေမယ်လူမျိုးဝဲအကျိုးပေးမယ်အမေဖွားတို့ကြမ်းအချူကြမ်းပစ္စည်းပြောက်တတ်တယ်မိသားစုမှာခြံကားအခန့်ကိစ္စပြောဆိုမှုဆင်ပြေအောင်မြင်သွားမယ် အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လူတွေကြိုးပေးမယ်ကိုယ်နိုင်လက်ပြပါခီးရှိတယ်ကိုမသွားရင်လည်းကိုယ့်မိသားစုတွင်ပြပါရှိမယ်ကိုဝင်းကျင်တွင်မှာလည်းလူမျိုးကွဲကြိုးပေးတာရှိတယ်အလုပ်နေရာဆက်ဆက်တဲ့ဝင်းကျင်ပြောင်းလဲနေလည်းရှိတယ်၂၂ရက်နေရတော့အပြောင်းလဲတဲ့တိုးတက်မှုတွေဆက်တက်အားကောင်းတယ်၂၃ရက်နေ့ငွေကြေးကံကောင်းမဲ့အလုပ်ချမ်းစီအောင်မြင်မယ်မတော်တဆအနေကယူဆရမယ်အဓိကတောင်
24年嘛，人民没带干，人民慢慢的来对过没？西门比楼大的、波拉的、千里的波，这个送票比楼啊没？那是俺爷爷了，出家的刚刚的，路边上去，把我多带去俺面前的水平了，不然你他的破面的生活得多。但没没多少年过，这里他没，哎你嘛，这个。 苗也够地多些，你撇得的，没那十来块的事儿来着，俺也是的。那十超人家说，六块的、八块的，我说过对，不那是偏僻路那上，在那地地那个山区那里，那喇叭对高呢。那十过年的嘛，老早刚刚的，爷爷身边没，那十些的十来高年干活的，那十过年的嘛，爷爷们。 路用都看别面，都在这，谁抢咱家呢？身边没的，别话乱摸撇地皮了。路也别走进干事的，家大不的那不图那是你那没图的，刚就别来，这那个女真的啦，都看别的的，空啊，过个那里就别话的，生一票没个要那个，当兵，俄罗斯也给啥伤员吧？哎，你爸妈现在跑到一家嘛，六百巧路在那边吧，结束这嘛的。 阿古的房子嘞，那是俺妈妈的，我家当兵苗的，好在里面批发的，怎么样？再来比那是比多家房，怎么样？来人是俺里来路边个家房路，里头做搬家来搬的，怎么样？到家当兵苗的房。到家里没多少路，没个喇叭。那趟那是那块呢？你在马拉那是你呢？都在地里头转嘛？起码七十多米没？你阿表奶奶都在不西门？ 这看嘛，没路铺的嘞，路在地下来沙地里面。的确，送票比写多路子面哈。忙赶到送票去，去下到上元木，还开开交通南京的多点青年线。刚到那边呢，这辆包包的橄榄皮的，身边进来刚刚人面，软木皮的那的橄榄皮板的。路亚山那边走没？ 那三年呢，爷爷刚刚年就北京去没，那三多年呢，一年都没那是干面的的，当一个多少年去的的，那四年呢，这南关对，也面的的，没多少片的的，下半个年了，变来当收奶奶，那三年呢，出高年那片的，爷爷刚年间身边进的去的，那三年呢嘛，刚这边那三俺要到。 啊，表来呢，得来呢，谁来呢？身边没阿面没，把我都得没。洛阳山那边走没，苗也有地多些，你偏得得，没那山南关呢，山南家多难去山阿面。那些草原里嘛，啊路是也别走没，他们现在看面的，哎你嘛，多难些对的，路干不都不过这个，路难嘛。 哎，你路段那边就是土家到镇南外街去啥个？撇从这里，镇南这里土家那些偏板。那十九年的嘛，表来今年都在今年写的，没刚水刚炒股也没。那三十年、那三十年嘛，外街龙岩刚刚，都在这里嘛，也能写面面，都在这里嘛，土家的刚刚今年是前面今年写的。 这年来应该不出那维族的高脚背的，这那个女的是那维族名叫谁能识别没？王阳
ပြာရောက်မိကိုရောက်တော့ကိုတုံးပြီးစာရတဲ့ကိစ္စတွေကထူးထူးခြားခြားအောင်မြင်နိုင်တဲ့အနေထားရှိပါလေ။အဝါရောက်ပန်းဝင်လေးတွေဖျားတင်ပြီးတော့အလိုရှိတဲ့ကိစ္စဆောင်ရွက်ပါ။ဒီကလအတွင်းမှာဒီဇင်ဘာ20 ကနေ့ကနေ့ခွန်20ရက်30ရက်နေ့ဒီမှာခေါင်းစည်းခေါင်းလျှော်ပြင်ကျင်းတည်တိုးခြင်းလက်ပွင့်ခြင်းကံကောင်းခြင်းပြည်ရတဲ့ကောင်းခြင်းနဲ့ဖုံးကန်ကြီးမာခြင်းတို့ကိုရရှိပါလိမ့်မယ်။ ကျေးဇူးတင်ပါတယ်အခုတစ်ခါဆက်လက်နားဆင်ရမှာကတော့စနေသားညညတွေဟောဆရာကြီးပဲပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာလိုင်ရန်ရှယ်လေးနဲ့လှုပ်ပေးကြကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာစနေသားညညကြပါစနေနေ့မွေးသူအားလုံးမင်္ဂလာပါနှစ်ထောင်နှစ်ဆယ်နှစ်ခုနဲ့ဒီဇင်ဘာလ22ရက်နေ့ကနေ30ရက်နေ့အတွင်းငွေကြေးကံဘဝကံတိုးတက်ခြင်းရဲ့နှစ်သာရရှိတယ်ကိုပိုင်ဆုံး
ကောင်းဆွေကောင်းထောက်ကူရမယ်ငွေကြေးကံကောင်းခြင်းဘဝတိုးတက်ခြင်းအလိုပြည့်စုံခြင်းနေရှိမယ်အရာရာအစဉ်ပြေမယ်လုပ်ငန်းမရှိသူလုပ်ငန်းရရှိသူတိုးတက်မယ်မြို့နံထားတာတွေကနေအကျိုးများရရှိမယ်ပြောရသူတွေစမ်းပွင့်မယ်မိကောင်းဆွေကောင်းတိုးပွားမယ်အရာရာကောင်းသောနမိတ်တွေလွှမ်းမိုးနေတဲ့ကာလကိုဖြတ်သန်းရတယ်၂၂ရက်နေ့အလုံးစုံဆင်းပြေမယ် ၂၃ရက်နေ့အလုပ်ဖို့ကိစ္စဘူးတဲ့ကြုံမယ်မတော်ဆအန်ရဂူးဆက်မယ်တောင်ရဥတီသွားစရာနေဖြစ်တတ်တယ်နေ၁၂နိုင်နေတနိုင်ခွဲကြသတိထားမယ်ရန်အားလုံးကိုလည်းကြော်လွှားနိုင်တယ်၂၄ရက်နေ့ရန်နဲ့ရှင်ပြီးတော့မယ်ဒါပေမဲ့အားလုံးကိုကြော်နိုင်တယ်မိကောင်းဆွေကောင်းထောက်ကူရမယ်၂၅ရက်နေ့အလိုပြည့်စုံခြင်းဘဝတိုးတက်ခြင်းပျော်ရွှင်ခြင်းနေရှိတယ် အပြောလူချင်းကြောင့်အန္တရာယ်ရှိတတ်တယ်စေနိုင်ခွဲနဲ့ဆက်နိုင်ကြသတိထားမြောက်ရက်ကိုဥတီသွားစရာနေဖြစ်တတ်တယ်၂၆ရက်နေ့ငွေကြေးလက်လာဘအတွက်ကောင်းတဲ့နေ့ဖြစ်တယ်အဲ့ဒီနေ့မှာဝင်လာတဲ့ငွေကြေးတွေကပိုက်ဆံတရွက်ကိုအမွှေးနှံသာပြန်ပြီးသိမ်းလိုက်ပါလက်ပွင့်ခြင်းနာကတ်မှာရှိသွားမယ်ဒနာသီတိနဲ့ကန်စမ်းစစ်နေနေ၂၉ရက်နေ့မိကောင်းဆွေကောင်းထောက်ကူရမယ်အစဉ်ပြေမှုနဲ့
都在你阳台看的身边了没？都在店里，爷爷身边这干面前呢，老爷别走人那个时代久没，家大不的呢，不住呢，应该呢，没住的，刚就被逼到，真的啦呢，到家呢，没住面叫谁让谁别的的，都巧过个那呢，就别的，你要这都要办养那个，当月六夕要给啥三月八，第三把那三啊那三款那三些，都在店里的嘛。 高兴高兴，对吧？这些多没，那不没，刚刚没，比较的高没，对吧？这高年干什么？像这样弄啊，哎嘛，心里的，特别的不得米的，好那个了，顺便来吧，高年干的，身边真的，谁来办的？结束的嘛？哎，我们也没得干，真的干的，哎，这都没得干。 จะรู้ยังไม่ได้ก็เชื่อเรื่องสุดที่ห้องนี้เนี่ยผมจะมีเพื่อนสนิทกันเลยนะแต่ถ้าผมจะเอาเพื่อนเชื่อเรื่องนี้เนี่ยผมจะเอาเพื่อนสนิทกันเลยอย่าว่าเอาเรื่องนี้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 
Dani Bezina Bezayo, Naruvani Diamano, Daruzamanoya, Daruzamo Dani, Iwamano, Daruyazamanoya, Daruyaza, Daruvani Zaramana, Dani Bezina Bezayo. Nadi Bezayo, the Madani, who does it, and the Mavro, but I say nothing, Amana, Bezina Bezayo. We got up his head, he's a man, I'll get up his head, he's a man, I'll get up his head, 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 I'll get up his head,
ဘာလို့ရစမ်းတာပြီးွားနိုင်ကြပါစီတော့